အားလုံးပဲမင်္ဂလာပါရှင်ချိုကိုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့ချက်ပြမယ်ဟင်းလေးရတော့ကြက်တောက်ဆန်းဟင်းလေးပဲဖြစ်ပါတယ်ရှင်အားလုံးပဲလိုက်ပါကြည့်ရှုပေးကြပါဦးနော် ဟုတ်ကဲ့အရင်ဆုံးအိုးပူလာပြီဆိုရင်เนาะကျွန်မစီထည့်ပါမယ်ရှင်စီပူလာပြီဆိုရင်เนาะကျွန်မကြိတ်ထားတဲ့ကြက်သွန်ဖြူကြက်သွန်လေးထည့်ပါရရှင်စီကိုအများကြီးမထည့်ပါဘူးเนาะနည်းနည်းပဲထည့်ပါမယ်ရှင်ပြီးရင်เนาะကြက်သွန်လေးတွေမှုေးလာအောင်မှုေးပေးရပါမယ်ပြီးရင်เนาะထုံးစံအတိုင်းပေါ့เนาะစနွင်းလေးထည့်ပါမယ်ရှင်ပြီးရင်เนาะတေချာလေးကြက်သွန်လေးတွေကိုရဲပြီးမှုေးတဲ့အထိစီတက်ပေးရပါမယ်ရှင်ငပိစိမ်းစားထည့်ပါရှင်စပယ်လင်ထည့်ပါရှင်ကျွန်မအဆက်အတွက်ငရုတ်သီးစိမ်းထည့်ပါရှင်ငရုတ်သီးစိမ်းတွေကိုကျွန်မကြိတ်ထားပါတယ်နော်ကြက်တောက်ဆန်းမှာမပါမဖြစ်ကမြင်ငပိပေါ့နော်ငပိစိမ်းစားလို့ခေါ်တဲ့မြင်ငပိရယ်ငရုတ်သီးစိမ်းရယ်စပယ်လင်ရယ်ပင်စိမ်းလေးရယ်ဖြစ်ပါတယ်ရှင်မပါမဖြစ်ထည့်ရပါမယ်နော်ပြီးတော့ကျွန်မစားအချိုမုံစနွင်းနေထားတဲ့ကြက်သားတွေထည့်ပါရှင်စပယ်လင်ကိုတစ်ခါလေးရောပြီးစီတက်ရပါမယ်နော်ကြက်သားကိုတေချာလေးကြကြလေးပေါ့နော်အနံ့လေးတွေမှုေးလာတဲ့အထိလုံးပေးရပါမယ်ရှင်ပြီးရင်တော့အရသာအတွက်ကျွန်မစားထည့်ပါရှင်ငပြားကြီးထည့်မချက်ရပါဘူးနော်စားပဲထည့်ချက်ရပါမယ်ရှင်ပြီးရင်တော့ကျွန်မအချိုမုံထည့်ပါရှင်ပြီးတော့တေချာလေးပေါ့နော်ကြကြလေးလုံးပေးရပါမယ်ရှင်မြင်ငပိရယ်ဇပလင်လေးရယ်ငရုတ်သေးစိမ့်လေးရယ်ဆိုအနံ့လေးကမှုေးနေတာပေါ့နော်ပြီးတော့ကျွန်မမကြီးရထည့်ပါရှင်မကြီးရလည်းထည့်ချက်ရပါမယ်နော်ကြက်တောက်ဆန်းဆိုတော့ချင်းဆက်ကလေးပေါ့ရှင်တေချာလေးကြကြလေးမှုေးပေးရပါမယ်ရှင်ပြီးရင်တော့ကျွန်မရေထည့်ပါတယ်ရှင်ငရုတ်သီးစိမ်းကြိတ်ထားတဲ့ရေလေးတွေကျင်းပြီးထည့်ပါတယ်ပြီးရင်တော့ရေထပ်ထည့်ပါတယ်ရှင်ဟုတ်ကဲ့ကြက်တောက်ဆန်းဆိုတော့ပေါ့နော်ရေလေးနည်းနည်းများများထည့်ရပါမယ်ရှင်တောက်ဆန်းဆိုတဲ့အတိုင်းဆန်းလို့လည်းရတယ်တောက်စားလို့လည်းရပါတယ်ရှင်ပြီးရင်တော့ကျွန်မချကန်လေးလေးမှာပင်စိမ်းအုပ်ပါတယ်ရှင်ကြာကြာလေးတည်ရပါမယ်နော်ကြက်ခန်လေးလောက်မှာတော့ကျွန်မတို့ပင်စိမ်းလေးထည့်ပြီးတော့ခဏပြန်အုပ်ထားပါမယ်ရှင်ပင်စိမ်းနှံလေးနဲ့ဆိုမှုလေးပေါ့နော်ဒီဟင်းလေးကလည်းထမင်းမိန်ပါတယ်ရှင်အခုဆိုရင်တော့အရသာကောင်းမွန်နဲ့ကြက်တောက်ဆန်းဟင်းတစ်ခွက်ရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်